tower am ye dan phit di do yang song che pian chat ta de shwe nan do a kan na song la ya dui ne hong song ti lan myo chi lai de dui chwe do mye ta dui ne lan ge la do do ye shwe nan do ဒီနေ့ကဒီနေ့ကဒီမှာဟိုကောသူကရိတ်ဒီလာမဒီဘဝရိတ်တာမှလူပဲနောက်ပြီးတော့ဟိုတင်တင်ရတဲ့ဘဝတရားရိတ်တာမှလည်းသွားလူပေါ့မဟုတ်ဟုတ်ကဲ့ဟုတ်ကဲ့ရှင်မရရေးချင်ရတဲ့ဘာဟုတ်ဘာရေးချင်ပြီးတော့အလူလုံးမယ်ဆိုတော့ကြည့်လိုက်တာပေါ့တကယ်လိုအပ်တဲ့နေရာတွေဒါပြီးတော့အဲ့လိုဟိုအစ်စ်မွေးနေတော့ကလည်းလိုပဲလိုအပ်တဲ့နေရာတွေသွားလူပဲအခုလည်းဒါအမှတ်တရလေးလည်းဖြစ်အောင်နောက်ပြီးတော့တကယ်လိုအပ်တဲ့နေရာတွေမှာသွားပြီးတော့တွေ့ကြပါဦးသမီးတို့မိုးနေစတောင်းနေတယ်ပါသမီးတွေပါပြောကြနေရှင်လေအာသမီးတွေကဝင်းနေတူတူမြောက်တဲ့ရှေ့ဆက်ပြီးတော့အာမြောက်တူတူပေါ့နော်ဟိုဟိုတကယ်ချင်းလို့မိမလို့တားမိလို့နေသွားမှာဆိုတော့ဟိုကြည့်လို့ရှင်ဒီမှာပြီးတော့မှထက်မြက်တဲ့တူတူဖြစ်ပါလိမ့်မယ်ဆက်တောင်းလိုက်ပါတယ်အာကိုယ့်ရဲ့ဒီတိုးသားနေဖြစ်လာတယ်ဆိုတော့ချစ်တာပေါ့အရင်မဲ့အဲ့ဒီဘူးကိုကိုခေါ်တာဒီရတဲ့စာပြီးတာမှာပြောအော်ဒါသူစပြီးတော့ရှိစသူရှိနေပြီဆိုတော့တိကျတဲ့သူ့ရဲ့အချိန်တွေကဆုံးဖြတ်ခဲ့တာပေါ့နော်ဟိုအဲ့တော့ဟိုဒီလိုမျိုးစိတ်ကုန်အားတော့သူတိတ်နေပဲပေါ့အင်းဟိုဒီလိုလေဂျာထဲမှာတော့အများကြီးပဲပေါ့နော်ဒါရောပြန်ပြီးပြောချင်တော့ဟိုတမီးလေးတမီးလေးဆိုတော့မိမလေးမှရှိပါတယ်အဲ့ဒီမိခင်စိတ်နဲ့ချစ်လို့ချစ်တယ်နောက်ပြီးတော့သူဟိုသူ့အတွက်သူနဲ့တူတူရှိစပ်ပြီးတော့တွားဖို့ဆုံးဖြတ်ပြောအဲ့ဒီလိုတူရကလေအောက်စားလေဒီယုံစိကိုအရင်ကြိုက်ပါတယ်အဲ့တော့ဒီယုံစိကိုကြိုက်တော့ဒီယုံစိရဲ့ပထမဆုံးရဲ့သူ့တမီးလေးနာမည်က Blue ID ရဲ့အဲ့အဲ့နောက်က ID ဆိုတဲ့နာမည်လေးကြိုက်ပြီးခဲ့တာမနက်မစိုးရဟာဒီမိခင်ပြောဖြစ်လာတော့တမီးလေးကစိတ်ဖလိုပြောင်းအတည့်အရင်ကနည်းရက်ကြံလို့ပုံစံမျိုးရတယ်အခုကပို့ပြီးတော့မှနည်းနည်းပိုတော့မှမှအေးဆက်မှကြောသွားလို့ဖြစ်သွားတယ်နော်အဲ့တော့ဒီဟိုဒီကနေ့စဉ်းစားနေကြတော့အခက်အခဲဆုံးချိန်ကလည်းဖြစ်ပန်းရည်ဆိုတော့ဥတော်ပေါ်နေတယ်ရှိဆက်ပါအောင်မင်းပြလို့ခါရရနေရောနေကြတာပေါ့လေမင်းကစဉ်းမသားကြောင်းနေနဲ့ like ကမင်းရောတော့ဖြစ်မှာပေါ့နော်ဒီမှာမှာပဲဟုတ်ပိတ်သက်တင်စားတဲ့အချိန်မှာလေအစ်ပြရံဝေဖန်တာမဟုတ်ပဲနဲ့ချစ်ကြတာပုံများသွားတယ်ပေါ့ဘယ်လိုပြောချင်လဲရှိရောမလဲအဲ့တော့ကျေးဇူးတင်ပါတယ်အရင်ကလိုပြောလိုက်တာလေအရင်ပိတ်သက်တွေအရင်မညာချင်လို့အရင်ပြောလိုက်တာပါဟိုအဲ့တော့ဒီစိတ်ရောစားပြီးတော့မှအဲ့ဒီလက်ခံပြီးတော့မှအရင်ချစ်ပေးကြမယ်လို့မထင်အခုလိုမျိုးအရင်နဲ့စိတ်ဝင်စားပြီးတော့သူ့ကိုလည်းချစ်ပေးကြရတဲ့ကျေးဇူးတင်ပါတယ်လို့ဟုတ်အရင်တော့တမီးနဲ့ပုံနေတင်လို့ရှိရင်စိတ်မတင်ဘူးအခုနောက်ပိုင်းအရင်တမီးနဲ့ပတ်သက်ပုံတင်တော့အဲ့ဟိုပိတ်သက်တွေတိသွားတဲ့အချိန်မှာကိုယ့်ရဲ့စိတ်တမီးနဲ့ပတ်သက်ပြီးတော့ပုံပြီးလွတ်လပ်သွားမှာပါနော်ဟုတ်တယ်ရင်ရင်အဲ့လိုရတင်ချင်တာကိုယ်ဆောက်ပြီးတော့စာပေရဲ့အချိန်ကဒီကနေ့သူအများကြီးသူအဲ့လိုကင်မရာနဲ့မစိမ်းဘူးဆိုတာလေအများကြီးဒီလိုနဲ့အများကြီးဖုန်းနဲ့တော့ပုံရိုက်တယ်သူဆိုတော့ဗီဒီယိုလေးအများကြီးရိုက်တယ်သူမျိုးရေးရတယ်အချင်းတူမတင်ပြတာပဲရှိတယ်အဲ့ဒါကြောင့်သူမစိမ်းဘူးသူပြုတ်ပေးရတော့မဟုတ်ဘူးပေါ့နော်အစ်ကိုဟိုတချို့ကွန်မီဒီယာတွေဆိုလို့ရှိရင်လာပြီးတော့အဲ့ဒါဖွင့်တောင်းတယ်ဖွင့်မတောင်းတဲ့ဟိုဘယ်တော့သိဆိုးတာတော့ဒီကနေ့ကလေးပုံနဲ့အောက်မှာဟိုတချို့ကြောက်လဲအဲ့လို comment တွေကတော့ပိုင်းစီချောင်းရေးရတာကြတော့ငယ်စိတ်ဆိုးတာပေါ့နော်ကိုယ့်ကိုပြောတာကိုစားမရှိဘူးကိုကလေးပုံအောက်မှာပြောတော့မဖြစ်နိုင်ဘူးအဲ့လိုမျိုးသူကအဲ့တဲ့ကိုပြောဖို့တင်ချင်လို့ရှိရင်ခွန်တောင်းမိမှတင်ရတာတမီးတော့ကြည့်လိုက်ရဲ့ချိန်မှာခံစားမရဘူးလို့ရှိတယ်ဒီတရားမှာသူစားချင်တယ်တမီးနဲ့တားရှိရကွာဒီကနေ့ကလည်းကျွန်တော်ချိန်လို့ရှိတယ်ကောနော်အဲ့ဒီကရောတမီးဆိုတဲ့ပေါ်ကြည့်လိုက်ရဲ့ချိန်မှာตมี้ဆိုတော့ပုတ်ပြော်တာပေါ့ပုတ်ပြော်ရင်တော့ပြီးတော့တတိယအချိန်မှာတော့စိတ်ကိုပြောင်းမယ်ဖြစ်တဲ့ပြန်တော့အများပဲဒါပေမဲ့ကိုယ်စိတ်ထဲမှာတော့သူရှိရတဲ့အတွက်ဒီကြောင်တကွာအရင်ပြောတယ်သူ့ကိုညီမလို့လို့ဆုပ်ဖြတ်ခဲ့တာညီမချင်းလေးဖြစ်တယ်တမီးခင်လေးစဉ်းစားထားရရှိနေတာပေါ့စဉ်းစားထားရခုချိန်မှာဒီအလုပ်တွေအများကြီးကျလုပ်ချင်တယ်ပြတော်လုပ်တွေကျလုပ်ချင်တယ်နောက်ပြီးတော့ပြတော်လည်းโอ้ชาบดุบดุฮีโร่มาวิจิโอตู่เนี่ยฮีโร่ไปขึ้นมาตู่เลยว่าแม้กูซ่าท้ายได้ป่ะเนาะคืออเมริกาก็ขึ้นมาสิงห์มาตาก็ยัดติยาโฟกัสแค่เหรอนี่ตมี้เล็กๆก็เอาได้หมดเลยม้วนนี่ว่ะพี่อึกเวรอยู่ว่ะเว้ยไอ้คุณก็เปล่าไล่ได้ด้วยโหว่ะไม่ได้แล้วสมมุติว่า
့အေးတင်းရောက်တဲ့အတွက်ဆိုတာဒီဂျင်းဆိုင်ဒါပေမဲ့အေးတင်းမှာမိသားစုအေးတားစုဖြစ်ပေါင်းကြတာအားလုံးလည်းရှင်းတဲ့ဒီဂျင်းဆိုင်ရတယ်ဒါပေမဲ့ဟိုကွာဟိုဘယ်လိုလဲတောင်းညာပြောလာမယ့်ကားရဲ့ဂျင်းဆိုင်ဒါပေမဲ့အေးတင်းတယောက်တည်းအတွက်ပေါ့ကျွန်တော်ဂျင်းဆိုင်မိသားစုတက်ဆိုနည်းရောနည်းရောနည်းရောမဖြစ်တာဒါပေမဲ့အခုဆက်မွေးကလေးက strong ဖြစ်ပြီးတော့ပြင်ဆင်လာပြီဒါအားလုံးအင်းမြန်မာလာရတဲ့အခါလေးကိုပြောပြပါဝင်နေမှာအာစင်မလာရအတွက်ကတော့စင်မလာလိုက်တာငွေရောပြင်းနေတာပေါ့နော်ဒါပေမဲ့ဟိုအဖေနေရာကောအမေနေရာကရောဒီတယောက်ခင်ရနေပြီးတော့မတားဝဲရှိရတယ်ပို့ပြီးတော့မင်းရပါတယ်ပို့ပြီးတော့မင်းရတယ်ယောက်ျားတွေထပ်ပြီးတော့လူစားကြတာပေါ့ဒီတော့အပိတော့အရှုံးဖြစ်ပြီးတော့ကိုအမေနဲ့ကိုပို့ကလေးတဲ့အပိကလေးကိုအကောင်းဆုံးပြုပြီးတော့မတော့အေးစင်ဖြစ်ပေါ်လာပါတော့နည်းနည်းတော့ everybody's calling from about တဘောလုံးပြတော့ပေါ့တဘောလုံးတက်နည်းနည်းပါပြတ်မလို့မဆိုးနည်းလည်းမဆိုးဘူးနည်းမလေးလေးတို့မဆိုးပါဘူးတို့ကတော့လိမ့်ပါပါအပြုပေါ်နေရူးတော့ပေါ့ဖြစ်တော့ဘာလို့ဒီကောင်တာဖြစ်လဲကွာချရတော့ဟိုအခုဆိုလို့ရှိရင်အပလေးအရင်ကတော့ထိုင်ပြရတယ်ပေါ့နော်လူရှိရဥရတော့ဒီဘက်တော့ပြောင်းသွားဆိုတော့အဲ့မှာပိုင်းတောင်းချောက်ကသူနဲ့ကိုနဲ့နင်းတူသူ့ကိုနင်းထိုင်ရမှာအမေတော့မနာဘူးအဲ့တော့ဒီချိန်လေးတွေရှိကြပါကြရင်းလို့မလွတ်တော့ဘူးကောနော်တွားရလေပြူပါမယ်ဒါပေမဲ့အဲ့လိုပဲပူပြော်တယ်ဟုတ်ကဲ့ဒီနေ့ဒီတွားရလေပူကြည့်ဟုတ်ကဲ့ဒီနေ့ဘယ်လိုလဲခလေးကိုမြင်နေလို့မတိုက်တဲ့အခါကိုတိတိလို့တိုက်ခဲ့တယ်ဘူးပောက်ဒီစားတော့မြင်နေမှမြင်နေတော့မတိုက်ဘူးကောဒါပေမဲ့အဲ့ဒီဘုံဘုံအဲ့ဆင်းရဲတိုက်တယ်ဟုတ်ကဲ့အဲ့ဟိုကျတော့ကျမ်းမာတန်းဆန်းနေပြီးထက်တယ်ဟုတ်ကဲ့ပြထက်တယ်ပို့ပြီးတော့မှပြီးရောမယ်အရန်လည်းတွက်တယ်စကားလည်းရမ်းများတယ်အရန်လည်းတက်တယ်သိရနော်အမေပြောလို့ရှင်ကောင်းထားတယ်ကောင်းနေတာနော်ဒီလောက်ချစ်ဆိုချင်ဟုတ်တယ်ဖိုင်လေးပေါ့တော့လည်းပေါ့နော်သူကြီးလေးနော် Happy Birthday ပါသူကြီးလေးနော်ဟုတ် Bye bye